ဆိုလို့ရှိရင်ကျမတို့စာစတင်လာမျိုးမဟုတ်ဘဲနဲ့ဒီ Australia professor တွေ lecturers တွေကကျမကို coaching လုပ်ပေးတယ်အဲ့ဟာနေပြီးတော့ကျမစခဲ့တာဖြစ်တဲ့အတွက် YUS ကိုကျမနံပါတ်1ယုံကြည်တာဒီဆရာဆရာမတွေရဲ့ quality ဆရာဆရာမတွေရဲ့ professional development ကိုအဓိကဦးစားပေးရဲ့အကြောင်းလို့ကျမမြင်ပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့ foundation program တွေရဲ့ပါဝင်သင်ကြားတဲ့ module တွေပေါ့နော်ဒီ foundation program ဆိုတာပါဝင်သင်ကြားတဲ့ module တွေဒီနိုင်ငံခြားမှာ Australia Foundation လို့ပြောပြီးမဲ့ပဲ Australia တွေမကပေါ့နော် UK Singapore တို့မှာပါသွားပြီးတော့တက်လို့ရတယ်ဆိုတာလွန်ခဲ့တဲ့နှစ်20လောက်ကတည်းကကလေးတွေသွားတယ်တက်တယ်အောင်မြင်နေတာကိုတွေ့ရှိတဲ့အတွက်ဒါဒီခိုင်မာတဲ့ပညာရေးလို့မြင်ပါတယ်နုံရဲ့ improvement ပေါ့နော်အဲ့ဟာလေးအရန်ထူးကြတယ်ဒီလားဘာလို့လဲဆိုရဲအခါကျနုံက MISYP ရဲ့အချိန်မှာဒီ YUS ကိုရောက်လာတယ်အဲ့တော့နုံကိုယ်တိုင်ကလည်းသူက introvert တယောက်ဆိုတဲ့အခါမှာဒီ YUS ကိုရောက်လာတဲ့အခါမှာသူ့မှာတငယ်ချင်းတွေအကုန်လုံးအသစ်တွေကြီးပဲအဲ့ဒီအချိန်မှာသူပြောတာပေါ့နော်သူ့ရဲ့ communication ဆရာမတဲ့ teacher နန်ကြီးရဲ့သူကတဲ့အရန်ကိုကောင်းတယ်တဲ့နုံကိုတဲ့သူ့ရဲ့ interpersonal skill တွေတက်အောင်ပြောပြပေးတယ်အဲ့ဒီအပြင်နဲ့เนาะ teamwork ပေါ့ teamwork ဘယ်လိုလုပ်ရလဲเนาะဒီမှာ project တွေလုပ်ရတဲ့ assignment တွေလုပ်ရတဲ့အခါမှာပေါ့เนาะ group project တွေလုပ်ရတဲ့အခါမှာသူ့ရဲ့ teamwork skill တွေကိုလည်းတက်လာအောင်ပေါ့เนาะဆရာမကသူတေချာခိုင်းလုပ်ပေးတယ်တဲ့နောက်တစ်ခုကကျတော့ဆရာမကအဲ့ interpersonal skill တွေအပြင်နဲ့เนาะသူတို့ CV writing တွေ interview တွေဘယ်လိုဖြေရမလဲဆိုတာကိုသင်ပေးတယ်အဲ့တော့နုံကဒီမှာသူတက်လာတဲ့ communication ကအိမ်မှာမမှားဆိုသူတို့နှစ်ခါသင်ရတယ်ပေါ့เนาะဆိုတဲ့အခါ trimester 3ခုမှာအဲ့တော့ဒီ communication skill ကိုဒီအကြောင်းရဲ့ syllabus ဆရာမရဲ့ကျွမ်းကျင်မှုနဲ့မှာနုံရဲ့ interpersonal skill ကလုံးဝပေါ့နော် YUS မရောက်ခင် before YUS နဲ့ after YUS လို့အမတို့ပြောလို့ရတယ်အရန်ကိုတိုးတက်လာတယ်ပေါ့နော်အဲ့ဒါကိုလည်းနုံကိုယ်တိုင်လည်းသိသူကိုယ်တိုင်လည်းပြောပြတာပေါ့နော်အဲ့လို YUS ကသူ့ကို training တွေပေးလိုက်တဲ့အတွက်တဲ့သူကအခု Vietnam ကျောင်းရောက်တဲ့အခါမှာသူ3လအတွင်းသူအလုပ်ရှာလို့ရတယ်သူကျောင်းမှာပဲအလုပ်ပြန်လုပ်ခွင့်ကိုရတယ်ပေါ့နော်ဒါ YUS ကမှနုံတက်လိုက်ခြင်းအပြင်စာတက်ရုံတင်မဟုတ်ပညာတက်ရုံတင်မဟုတ်ဘဲနဲ့သူ့ရဲ့ဘဝအတွက်အရေးပါတဲ့ interpersonal skill နဲ့ employability skills တွေကိုပါပို့ပြီးတော့ improve ဖြစ်သွားစေပါတယ်။ YUS ကအခုဆိုနှစ်20ပြည့်ခဲ့ပြီပေါ့နော်။ဆိုတော့ပညာရေးလောကတစ်ခုမှာနှစ်20ဆိုတာဒီတကယ်ကိုလမ်းရှည်ကြီးပါတကယ်ကိုမှန်ကန်ကန်သင်ကြားပြီးတော့တကယ်ကိုမှန်ကန်တဲ့ program တွေကိုသင်ကြားနေတာဖြစ်တဲ့အတွက်ပညာရေးလောကတစ်ခုမှာရပ်တည်နိုင်တာပေါ့နော်အဲ့ဒီအတွက်လည်းဒီမှာ congratulation လို့ပြောချင်ပါတယ်အဲ့ဒီအပြင် YUS ကအလုံးနဲ့သက်သေပြသွားတာအများကြီးပေါ့နော်အဲ့တော့ YUS ဒီနှစ်20မှာအောင်မြင်မှုတွေအများကြီးရနေတယ်ကလေးတွေကိုလည်းတကယ်အောင်မြင်ပြီးတော့နော်ပညာသက်တဲ့ကလေးတွေလည်းအများကြီးမွေးထုတ်ပြီးခဲ့တယ်။နောက်နှစ်ပေါင်းများစွာလည်းဒီတဲ့ပို့ပြီးတော့ကောင်းမွန်တဲ့ပညာရေးနဲ့ဒီတဲ့ပို့တော်တဲ့ကလေးတွေကိုပုံမမွေးထုတ်နိုင်မယ်လို့ဒီမှာယုံကြည်မျှော်လင့်ပါတယ်။အမကျောင်းရောက်တော့မှဟိုရောက်တော့တတိယရနော်ရှုံးနဲ့ဖြိုးနဲ့လေဟုတ်တယ်လွမ်းနေတာလေဘာပဲတားရောသမီးရောဒီမှာတက်ခဲ့တယ်ဆိုရယ်ခဏလာနေတော့သူတို့တွေသွားနေတော့လွမ်းနေရတာပေါ့နော်ဟုတ်ပါညီမရောပဲအရင်တတိယရှုံးကတော်သေးတယ်ငကုံနဲ့ကတွတ်တော်လေးဖြိုးဆိုတော်တော်အေးရတယ်အမသိရတယ်စကားမသိမပြောတာYUS လည်းတော်တော်တက်သွားတယ် YUS ကပွဲတွေမှာဆိုသူအကုန်ဝင်ပါတယ်လေမှာ Halloween ဆိုရင်လည်းနှစ်ယောက်သားလှတွေပြင်ကြပုံစံတွေပြောင်းကြနေလေနောက် YUS ကလည်းပွဲတွေခဏလုပ်တာလည်းပါတာပေါ့သူပါရင်အမြဲတစောင်းနိုင်ဆိုလဲတစောင်းနိုင်တသိန်းကျွတ်ဆိုလဲအကုန်လုံးကိုသူကလုံနေတယ်ဆိုတော့လေကလေးတွေကတော့ပျော်ကြတာပေါ့နော်။ဘာဖြစ် YUS ကပွဲတွေအများကြီးလုပ်ခဲ့တယ်ဆိုတော့လေသူတို့တို့အတွေ့အကြုံတွေလည်းရခဲ့တယ်လေ။အဲဆိုတော့ကလေးတွေကပျော်နေကြတာပေါ့နော်။အဆင်ပြေ။ဒီမှာတော့တတိရတယ်။ဒီလိုလာတော့တတိရတယ်။အန်ဒီကတော့အန်ဒီတော်ရေးအောင်မှာ YUS တောင်းတာဟောင်းမှာဖြိုးပြလှမင်းနဲ့တတရမင်းထက်တို့မေပါအခုတမီးရဲ့ဖြိုးပြလှမင်းကတော့ YUS မှာ business management နဲ့နှစ်တက်သွားတာပေါ့ဒီပရိုမာပြီးသွားတော့ final year topic ကိုကြာတော့အင်္ဂလန်မှာတက်တယ်အင်္ဂလန်မှာတက်နေပါတက်ပြီးတော့အခုတော့ကျောင်းပြီးတော့အလုပ်တောင်လုပ်နေပြီမိကတတကကြတော့ SPS မှာအခုတက်နေတယ် BNN မှာဒီမှာကတော့ IT နဲ့တက်သွားတာအခုဟိုမှာကတော့ data science နဲ့ first year ပဲပြန်တက်နေတာတတဟိုတမီးတို့ကျောင်းလျှောက်တဲ့ကိစ္စတွေမှာကြတော့အစကနေအဆုံးထိကတော့ YUS ကပဲလုပ်ပေးခဲ့တာပေါ့ဟိုတမီးတို့ကဆို UK လျှောက်တဲ့ခါကျတော့နည်းနည်းစာရွက်စာတမ်းများတယ်လုပ်ရတာပြင်ဆင်ရတာအဲ့အရာတွေအကုန်လုံးလိုအပ်တာတွေအကုန်လုံး YUS ကပဲပြင်ဆင်ပေးပါတယ်ကျောင်းလျှောက်တဲ့ကိစ္စနောက်ဆုံးကျောင်းလျှောက်လို့ကျောင်းရသွားပြန်တော့ခါကျတော့လေဟိုဘက်ကို payment ကိစ္စတွေလည်း YUS ကပဲအကုန်လုံးနောက်ဗီဇာကြားတော့ပြန်တော့လေဗီဇာနဲ့ပတ်သက်တဲ့ချိတ်ဆက်မှုတွေလည်း YUS ကပဲကုန်ပြီပေးအကုန်လုံး YUS နဲ့နောက်ဆုံးကျောင်းပြီးသွားကျောင်းတက်နေတက်လန်းနေလေအဲ့ကျောင်းသား payment ကိစ္စတွေအပြုံ accommodation ကိစ္စကြတော့လေ YUS ကပဲ YUS ကပဲလုပ်ပေးတာအကုန်လုံးလေ YUS ပဲလာတိုင်မရတာပေါ့နော်ဟိုဘက်ကိုသင်းဖို့လိုပါတယ်အေးရလဲ YUS ကပဲလုပ်ပေးတာ
နောက်ဆုံးအကြောင်းပြီးသွားတော့အခုတော့သမီးကတော့အလုံးလုံးနေပြီပေါ့အဆင်ပြေပါတယ်ဟိုတတကြတော့လေဟို accommodation ကိစ္စတွေပါလေ YUS ကနေပဲကြိုပြီးတော့ booking တင်မိထားတော့ဟိုရောက်တော့လာကြိုတယ်အကုန်အဆင်ပြေတယ်အန်ဒီတို့လိုက်ပို့တယ်အန်ဒီတို့ကိုလည်းမိဘတွေအတွက်ကိုလည်းနွနွထွထွရှိတယ် SPS ကလည်းဟို BNN သွားမယ်ဆိုတော့လူငယ်တွေဆိုတော့တွေးတာပေါ့နော်ဟာ Eastern Country အဆင်ပြေပါမလားပေါ့အကြောင်းဆောက်တဲ့အချိန်မှာတော့ YUS ကိုလာတိုင်ပင်တဲ့ခါကျတော့လည်းအမြန်ဆုံးတဲ့ program နဲ့လည်းဟိုဘက်နဲ့အချိန်ကအစပေါ့အခုအဆင်ပြေမဲ့အချိန်လေးဖြစ်တော့ BNN ကိုပဲရှောက်လိုက်တယ်ဟိုရောက်တော့ထင်ထားတာနဲ့မတူပါဘူးအကုန်အဆင်ပြေတယ်ဟိုအကြောင်းကလည်းနွေးထွေးတယ်လာကြိုတယ် accommodation တွေကဒီကလေးတွေကိုနေရာချပေးတယ်ပြီးကြတော့လိုက်ပို့အန်ဒီကလိုက်ပို့လိုက်တာဆိုတော့လေအန်ဒီတို့လိုက်ပို့တဲ့မိဘတွေကိုပါဟိုတယ်ကိုအတွက်ကိုလိုက်ပို့ပေးတယ်နောက်နေ့ကျောင်းသွားဖို့အားစာနေအကုန်လုံးစီစဉ်ပေးတယ်ကျောင်းကလေအဆင်ပြေပါတယ်ပြန်နေတယ်အစားအစာရအတွက်ကျေးဇူးတင်ပါတယ် YUS ကိုလေ အတိနာမြန်တော်ရေးမော်မှာဟိုចောင်းသားမရှွန်လားပြအောင်နဲ့မြေချစ်ကိုကိုရဲ့အမေပါသမီးအတွက်ကတော့ဒီမှာ Fascia နဲ့ second year ကိုတက်တယ်တက်ပြီးတော့ UK ကိုသွားတယ်တက်ဒီယာကိုသွားတက်တယ်ပေါ့နော်အခုတော့သမီးကဟိုမှာ UK မှာចောင်းပွဲရပြီးအလုပ်လုပ်နေတယ်အခုတတကလည်း VNN မှာဒီမှာပထမတစ်နှစ်တက်ပြီးတော့ VNN ကိုចောင်းကိုအခုသွားပြီးတော့တက်နေပါတယ် VNN မှာအရန်အဆင်ပြေတယ်ပေါ့နော်ပထမတော့သူ VNN မှာသွားခြင်းဒါပေမဲ့အခု BNN ကိုတွားတက်တဲ့အခါကျတော့အဆင်ပြေတယ်ဟိုမှာပျော်လဲပျော်နေတယ်ပေါ့နော်အဲ့ဟိုနေရထိုင်ရတာလည်းအကုန်လုံးကောင်းပါတယ်အကုန်လုံးကျောင်းကိုလည်းကျေးဇူးတင်တယ်ကျမတို့ဒီဟိုကျောင်းတွေကိုကောင်းတဲ့ကျောင်းလေးတွေကိုပို့ပေးတဲ့အတွက်လည်းလေ YUS အစင်လည်းဟိုဘယ်လိုခေါ်မလဲအရာအားလုံးကတော့ကျမတို့အားကိုးလျက်ပါပဲအမြဲတမ်းလေ YUS ကိုမိဘတွေကိုပြောချင်တာတော့ဗောနော်ကျမတို့ဟိုဘယ်လိုခေါ်မလဲကျောင်းတွေအကုန်လုံးစုံစမ်းတာဗောနော်စုံစမ်းတဲ့အချိန်မှာကျောင်းတွေရဲ့သူတို့တောင်းတဲ့အမောင်းတို့ဘာတို့ဗောနော်အဲ့လိုမျိုးတွေကြတော့မိဘတွေတချို့မတက်နိုင်တဲ့လူတွေရှိတယ်ဗောနော်ဒါပေမဲ့ဒီကျောင်းကိုကျမတို့လာစုံစမ်းတဲ့အချိန်မှာသူတို့ပြောတဲ့ဥစ္စာလေးတွေငွေခွဲသွင်းလို့ရတဲ့အရာလေးတွေကျမတို့အတွက်တော့အလုံးအဆင်ပြေတယ်လေဘာဖြစ်ဟိုမိဘတွေကိုပြောချင်တာကတော့လာဆွေးနွေးပါလာတိုင်မင်ပါလာညှိနှိုင်းပါကိုဖြစ်စေခြင်းတဲ့ဥစ္စာကိုဒီကဝန်ထမ်းရှိတဲ့အမတွေညီမလေးတွေနဲ့တိုင်ပင်ပြီးတော့ဟိုတက်ချင်တာကိုလာပြီးတော့တေချာဆွေးနွေးကြည့်ပါအဆင်ပြေသွားလိမ့်မယ်လို့တော့ထင်တာပဲဒီပေကျောင်းတွေတက်ဆိုင်တော့ဒီကျောင်းကကျမတို့မိသားစုအတွက်ကတော့အရန်နှွေးထွေးပါတယ်လို့အရန်လည်းအဆင်ပြေပါတယ်လို့ဟိုလာပြီးတော့ဆွေးနွေးသင့်ပါတယ်လို့ပြောချင်ပါပြီးတော့သူတို့အနာဂတ်ခီပညာရေးခီလန်တာယာဖြောင်းပြဖို့အတွက်လိုက်ပြီးတော့ဟိုမေးမြန်းစုံစမ်းပေါ့ဆိုတော့သားတို့လည်းသူတို့တစ်ဖက်တစ်လမ်းစုံစမ်းပေါ့ဆိုတော့ပြီးတဲ့အခါမှာအကယ်တော့မိသားစု discussion လေးပြန်သွားပါတယ်ဒီနေ့ဖေတို့မေမေတို့တွေ့ခဲ့တာဒါအသားကြီးအောင်ဗာတွေ့ခဲ့လေဒီလိုပေါ့ပြန်တွေ့တဲ့အခါကျတော့နောက်ဆုံး YUS ကိုရွေးချယ်ဖို့ဖြစ်တယ်အဲ့တော့ YUS ကဟိုပေါ့လေအဲ့ဒီအချိန်မှာဒါကြီးတက်မဲ့အချိန်မှာ10နှစ်တာကာလကိုဖြတ်တန်းနေပြီဟိုခက်ခဲအကျက်တည်းအများကြီးကြားရတဲ့နေပြီးတော့ဆက်လက်ပြီးတော့ရှင်သန်အောင်လုပ်ရတာ10နှစ်တာကာလဆိုတော့ဒီလို10နှစ်တာကာလရှိတဲ့အကြောင်းမျိုးမှာတော့အကယ်လို့ကဒါရဲဝံ့ထားရပါတယ်သူ့ရဲ့အနာဂတ်လည်းဘယ်လိုပဲဖြစ်ဖြစ်အဆင်ပြေမယ်လို့ယူဆရပေါ့လေယူဆတဲ့အခါကျတော့အကယ်လို့ထားလိုက်ပါတယ်ထားလိုက်တဲ့အခါကျတော့အငယ်တို့ကျောင်းကိုရောက်လာတယ်ကျောင်းကနေနေပြီးတော့လိုက်လဲပြူငါဆိုတာကြိုးဆိုပြီးတော့တူးချင်းသိချင်တာပေါ့မိဘတွေကိုကျောင်းသားကစိတ်ဝင်စားမှုဘာသာရပ်ကိုအရင်ပြောပြတယ်တားကြီးကတော့သူဒီ business ဟိုဝါသနာပါတယ်ပြီးရနောက်မှာသူ hotel management ကိုသူသွားချင်တယ်သူဒါယူပြောပြတဲ့အခါမှာကျောင်းမှာရှိတဲ့ဒီပညာရေးနဲ့ပတ်သက်တဲ့တက်ကြွတဲ့လူတွေကဒီလမ်းကြောင်းလေးတွေသူချပြပေးရပေါ့ချပြပေးရနောက်မှာသူဆက်လိုက်သွားတယ်ပေါ့အငယ်တို့ကတော့သူဒီမှာတက်တယ်ပြီးဆုံးအောင်တက်ပြီးရဲ့အခါကျတော့သူအငယ်မှတ်မိသလောက်ဆိုလို့ရှိရင်သူက28 May 2016မှာသူက Novotel မှာသူ graduation ceremony လုပ်ပါတယ်လုပ်တဲ့အခါမှာသူအဲ့ဒီကနေပြီးတဲ့အခါမှာသူ IELTS ဖြေတယ်ပေါ့လေဖြေပြီးတဲ့အခါမှာသူတက်ဆိုင်ရာအခု Australia နိုင်ငံ Sydney မြို့ကBlue Mountains International Hotel Management School ပေါ့so which is under the Torrens University အဲ့မှာသွားပြီးတော့သုံးနှစ်ပညာစီးပူးတယ်ပေါ့လေခုနအထက်မှာပြောခဲ့ပြီးပါပြီစီးပူးပြီးတော့အခုတော့သူ the ဟိုစားပေါ့ Crown Towers Sydney Australia မှာသူဟို Bell Service Captain ယာဒူးနဲ့သူဆက်ပြီးတော့အလုပ်လုပ်နေပါတယ်အခုလောလောဆယ်ပေါ့လေ so အဲ့လိုပဲအငယ်တို့ကရွေးချယ်ပြီးရဲ့နောက်မှာဒါကြီးလည်းဒီလန်ခီကအစင်ပြေချောမွေအောင်မြင်သွားတဲ့အတွက်တားငယ်ထက်အားကကျော်စော်လေ20212022ပေါ့လေဒီ
ပညာသင်နှစ်မှာစေလှုပ်ပြီးသင်စေတယ်သူလည်းအဲ့ဒီကနေပြီးတော့28ရက်တလ2023ခုနှစ်မှာ graduation ceremony ဖြစ်တယ်အခုနလိုပဲသူလည်း IELTS ဖြေတယ်ဖြေပြီးတဲ့အခါမှာကျောင်းနေလျှောက်တယ်ကျောင်းလျှောက်တဲ့အခါမှာ YUS ကလည်း1000နေရာနေပြီးတော့သူ့ရဲ့တက္ကသိုလ်လျှောက်တဲ့အပေါ်မှာဝင်ရောက်ပြီးတော့ကူညီတယ်ကူညီပြီးတော့သူလျှောက်တာတက္ကသိုလ်တစ်ခုတည်းပါပဲ Australia နိုင်ငံ Sydney မြို့ Macquarie University ပါဒီ Macquarie University ကလည်းပါလဲဆိုတော့သူကဟိုပေါ့လေဒီ Australia နိုင်ငံ locally မှာသူက top 10 university ဖြစ်တယ်လို့ဆိုတော့ world ranking မှာသူက130ဟို world ranking 2005နာမည်ကျော်ကြားတဲ့အကောင်းဆုံးပေါ့လေတက္ကသိုလ်2005ရွေးချယ်တဲ့အထက်ကဒီ second year business administration ဟိုဘာသာရပ်နဲ့သူဆက်ပြီးတော့သင်ယူနေပါတယ်ဟို YIUS ကဟိုတက္ကသိုလ်ပညာသင်ကြားနေရဆိုတာဒါပို့ပြီးတော့ဟိုတင်လျှောက်ပတ်တယ်ပေါ့နောက်ပြီးတော့ YIUS ကဝန်ထမ်းတွေကလည်းနှွေးထွေးမယ်ဘာပဲဖြစ်ဖြစ်အချိန်တိုင်းမှာဟိုကူညီတယ်စောင့်ရှောက်တယ်နောက်ပြီးတော့ဒီကျောင်းသူကျောင်းသားတွေနဲ့ပတ်သက်ပြီးတော့သူ activities တွေရှိတယ်ဒီ activities တွေကိုလည်းသူအချိန်တိုင်းလုပ်ပြီးတယ်သွားတဲ့အခါမှာလည်းကျောင်းသူကျောင်းသားတွေရဲ့ဟလာဟိုလုံခြုံရေးအစအပါညာအကုန်လုံးအဆတက်ရတာဝန်ယူပေးတယ်တက္ကသိုလ်ကျောင်းတစ်ခုတက်တယ်ဆိုတာကဒီပညာရေးတစ်ခုလည်းမဟုတ်ပါဘူး social society ကိုလူမှုပေါင်းသင်းဆက်ဆံရေးနယ်ပယ်တွေကျပြန့်အောင်ဆိုတော့တကယ်ချင်းတူနဲ့တူတွေ့တဲ့အခါမှာ relationship တွေရတယ်ဒီလိုပေါ့နောက်ပြီးတော့ဒီကျောင်းဆရာမတွေရဲ့တာဝန်တွေကလည်းမသေးပါဘူးဒီကျောင်းသားတယောက်ကိုလာတင်ချပေးတဲ့အခါမှာဆိုဒီ classroom level assessment တွေသူတို့လုပ်ပြရဒီကျောင်းသားတယောက်ကသူတို့သင်တဲ့သင်ခန်းစာတွေကိုဘယ်လောက်ထိလေ့လာသင်ယူနိုင်တယ်ဘယ်လောက်ထိနားလေတယ်တခါကျောင်းသူကျောင်းသားတွေဘက်ကလည်းဒီပညာရေးသင်ခန်းစာနဲ့ပတ်သက်ပြီးတော့သူနားမလဲတာမသိရှိတာဆရာဆရာမတွေပြန်ပြီးတဲ့အခါမှာလည်းသူတို့ဆရာဆရာမတွေကစိတ်ရှိလက်ရှိနဲ့ပြန်ပြီးတော့နားလေသဘောပေါက်တည်ထိရှင်းပြတယ်ဆိုတော့ဘာကိုပြောမလဲဆိုတော့ကျောင်းသားနဲ့ဆရာခြားထဲမှာသူ harmoniously ဖြစ်တယ်ပေါ့နော်တရားဟိုပေါ့ဖြစ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဒီကျောင်းကဟိုထွက်သွားတဲ့ကျောင်းသူကျောင်းသားတွေကလည်းဘာပဲဖြစ်ဖြစ်ဒီနေ့ဆိုလို့ရှိရင်ကမ္ဘာနိုင်ငံအသီးသီးမှာဘာပဲဖြစ်ဖြစ်ထူးချွန်တဲ့ကျောင်းသူကျောင်းသားတွေဖြစ်နေတယ်ဆိုတာဒါ YUS က page မှာဝင်ကြည့်လို့ရှိရင်သိနိုင်ပါတယ်ပေါ့နောက်ပြီးတော့ဟို English ကမှာတစ်ခုရှိပါတယ် knowledge is power ဆိုတာအဲ့ဒါမြန်မာစကားပုံနဲ့ဆက်ဆက်မယ်ဆိုလို့ရှိရင်မြန်မာစကားပုံမှာလည်းရှိပါတယ်ပညာရဲရင်ပွဲလေတင့်ဆိုတာပညာတတ်သွားတဲ့အခါကျတော့လူပေါင်းစုံနဲ့ပေါ့လေစကားပြောရဲဆိုရဲဟလာခုနပညာရေးမှာသူကျောင်းမှာသင်တယ်ဆိုတော့ပညာရေးတစ်ခုတည်းမဟုတ်ပါဘူးဒီလူမှုဘဝပတ်ဝန်းကျင်ဆက်ဆံရေးအကျင့်စာရိတ္တကောင်းမွန်ရေးအစရှိသဖြင့်ကိုချင်းစာတရားရှိရေးအဲ့အရာတွေကိုပေါင်းစပ်ပြီးတော့သင်တာပါပညာရေးဆိုပညာတစ်ခုတည်းမဟုတ်ပါဘူး so YUS ကဒီ2025ထဲမှာဆိုရှင်သူ establish ဖြစ်တယ်20ရှိပြီဆိုတော့20ဒီနေ့ interview ကလည်းပါလဲဆိုတော့20ပြည့်အထူးလုပ်တဲ့ဒီတွေးဆောင်မေးမြန်းခန်းလေးပါဆိုတော့ဒီ YUS ကိုကျွန်တော် wish လုပ်ရင် congratulation YUS ဟလာနောက်ပြီးတော့ကဘာတီတွေ YUS ဟိုအတွန်းရှိပါစေတည်တံ့ခိုင်မြဲပါစေလို့ဆုတောင်းပေးရတယ်။ဘာဖြစ်လို့လဲဆိုတော့ဒီနေ့ဆိုလို့ရှိရင်အနှစ်20ဆိုတာဒါ2 decade ပါ2 decade ရက်တည်ဖို့ဆိုတာတိတ်တော့မလွယ်ပါဘူး။ဒါမှမလွယ်တဲ့ဂျားတွေကနေပြီးသူရက်တည်နိုင်တယ်။ရှေ့ဆက်ပြီးတော့ရက်တည်ပြီးတော့အနာဂတ်မျိုးဆက်သစ်ပညာတတ်လူတော်လူကောင်းလေးမွေးထုတ်ပေးနိုင်ပါစေ။ကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းပါတယ်